ကျွန်တော်တို့ပထမဦးဆုံးအနေနဲ့ဆက်ကလေးရဲ့ power လေးကိုရင်ဖွင့်ကြည့်လိုက်အောင်ကျွန်တော်တို့ leakage test ပြီးသွားတဲ့အချိန်မှာကျွန်တော်တို့ injector solenoid coil ကောင်းမကောင်းတွေကိုကျွန်တော်တို့စမ်းကြည့်လိုက်အောင် spray button ရော spray volume ရောနှစ်ခုစလုံးကိုကျွန်တော်တစ်ခါလေးပဲတွဲပြီးတော့တစ်ခါလေးစမ်းကြည့်သွားလို့ရတယ်ပေါ့နော်ဘယ်လိုပုံစံထွက်လာလဲဆိုတာ volume ကိုပါတစ်ခါလေးကျွန်တော်တန်းပြီးတော့ကြည့်လို့ရအောင်ဖြစ်ပါတယ်အဲ့ဒီအချိန်မှာဒီ cloud တွေကိုကျွန်တော်တို့အလွတ်ချက်ထားကြမလိုပါဘူးကျွန်တော်ဒီဘက်အချမ်းမှာသူ့အတွက် button view လေးပါပြီးသားဖြစ်ပါတယ်စက်မှာပါဝင်တဲ့ function တွေအပြင်ကျွန်တော်တို့မှာ manual function test ဆိုပြီးတက်တည်ရှိပါတယ်ပြေးချင်းကျွန်တော် RPM ကိုဆွဲတင်ကြည့်လိုက်မယ်ပြီးတော့ကျွန်တော် password ကိုပြန်ကြည့်လို့ရမယ်ပြီးတော့ spray volume ဆိုတာတစ်ခါသွားပြီးတော့တန်းကြည့်လို့ရပါမယ်ဟာပြီးပြတ်သွားပြီညီလေးရေကိုမီးစက်လေးနှုတ်ဝေးပါအောင်ကွာဆရာကျွန်တော်မီးစက်ညပြတ်သွားလို့ပါဆရာအာမင်းတို့ကတော့လှုပ်ပြီအဲ့ဆိုတော့ဘက်ထရီကိုပဲယူခဲ့လိုက်တော့โอเคအဲ့ဒါဆိုတော့ကျွန်တော်အခုဘက်ထရီငုံနဲ့လည်း join ပြီးသွားပြီဆိုတော့ကျွန်တော်တို့ DC clock လေးကို on မေးလိုက်ရင်ရပါအဓိကကျွန်တော်ဒီ set ရဲ့ဘယ်သူနဲ့မှမတူတဲ့အားတက်ချက်ကတော့ battery နဲ့စမ်းလို့ရတဲ့အချက်ကလေးပါပဲတမ်းပြီးသွားလို့အားလုံးလည်း okay ပြီဆိုရင်ကျွန်တော်တို့ stop နှိပ်ပြီးတော့ drain ကိုကျွန်တော်ပေါက်ချလိုက်လို့ရတယ်နိုင်ငံမိတ်တယ်မြန်မာနိုင်ငံမှာပဲကျွန်တော်တို့ NVIDIA ကကိုယ်တိုင်ထုတ်လုပ်ထားတာပါ circuit တွေ body တွေ micro controller program တွေကအစအကုန်လုံးကိုကျွန်တော်တို့ကိုယ်တိုင်ရေးဆွဲထားတာပါ quality ကောင်းတာအောင်မှသုံးကျင်တယ်ဆိုရင်တော့ made in မြန်မာကိုသာသုံးပါဆိုတာကျွန်တော်တို့ NVIDIA ရဲ့ခံယူချက်ပါဒီ LARO ဆိုတဲ့ injector set ကတော့မြန်မာနိုင်ငံအတွင်းမှာပဲ quality အကောင်းဆုံးနဲ့ထုတ်လုပ်ထားတယ်ဆိုတာကိုအားလုံးပဲမြင်တွေ့ရလိမ့်မယ်လို့ယုံကြည်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်